Long is generally used for a horizontal measure. The long kajayin duga horizontal so jibin ni atayantari ma taunne ubama. My house is a long way from the station. Janoe inga budane so yin a long way. Lui kware ni ta ma shibare. Lan su ra ga mi bin ni bong datan shire. To kajayin duga vertical measurement. Dama ni tari ma suin to gu taunne ubama to readings. Dwabalu အတိတ်ပဲရှိလဲဆိုရင် object ပစ္စည်းတစ်ခုရဲ့သူ့ရဲ့ အောက်ခြေဒီမှာဆိုရင်ထားလိုက်ပါတော့ဒါ object တစ်ခုဖြစ်တယ်သူ့ရဲ့အောက်ခြေနဲ့သူ့ရဲ့ထိပ်အတန်းအတာ length ပေါ့နော်အတန်းအတာကို tall လို့ခေါ်ပါတယ် vertical ပုံစံရှိတယ်ဥပမာ Sue is taller than Tom Sue က Tom ထက်အရက်ရှိတယ်အဲ့တော့ဒီမှာအရက်ဆိုရင် taller လို့တောင်းတယ်တကယ်လို့ higher နဲ့တောင်းထားရဆိုရင် ဥပမာ Tom is higher than Jerry Tom က Jerry ကမြင့်နေဆိုရင် object တစ်ခုရဲ့အတိုင်းအတာနဲ့မဆိုင်တော့ဘူးသူ့ရဲ့အနေထား position နဲ့ဆိုင်ပါတယ်ဒီမှာဆိုရင်ပုံလေးအရာသူကအရက်ပြုဝင်ပြုမယ်ဒါပေမဲ့သူ့ရဲ့အနေထားကမြင့်တဲ့အနေထားမှာရှိနေပါတယ်ဘာလို့လဲဆိုခုံမော်တက်ထားတဲ့အနေထားဖြစ်ခြင်းဖြစ်မယ်အဲတော့ taller နဲ့ higher ဒီလိုခွဲပါတယ် higher ဆိုတာသူ့ရဲ့ position အနေထားကိုပြောတာ taller သူ့ရဲ့ပုံသဏ္ဍာန်နှစ်ခုကတည်းကအတိုင်းအတာကိုပြောတာဖြစ်ပါတယ် ဒီတော့မိတ်ဆွေတို့အနေနဲ့တစ်ခုလေးကိုသိချာရသွားအောင် A long way ဆိုတဲ့စာလုံးလေးကိုကမ္မမာရေးပေးခဲ့ပါ။လမ်းလေးနဲ့တွေ့မဲ့တဲ့အတွက်မိတ်ဆွေပို့ပြီးတော့မှတ်မိပါရစေ။အားလုံးပဲဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ။